မြန်မာနိုင်ငံတနိုင်ငံလေးသာရှိတဲ့ကမ္ဘာပထမဆုံးဖျားလို့ပြောလို့ရတဲ့ကျောက်စိမ့်ဖျားသမားကြောင့်တင်ဆက်ပေးခြင်းပါတယ်။ကမ္ဘာပထမဦးဆုံးဝီယောစနာကျောက်စိမ့်စီတော်မြတ်ကြီးပါမန္တလေးတိုင်းအမရပူရာမြို့နယ်စင်ရွာမြင့်မှုကျေးရွာအုပ်စုရန်ကုန်မန္တလေးအမြန်လမ်းမကြီးထပ်ကိုးပင်မြင့်ပြီးငါးအိကအကျယ်ဝန်းရှိတဲ့ဖျားကိုးမြေပေါ်မှာတည်ထားပါတယ်။ရှင်မြင်းတော်ကျယ်ဝန်းဟာအလျော133ပေ6လမနဲ့အနန်133ပေ6လမကျယ်ဝန်းပါလေမြန်မာနိုင်ငံဟာကမ္ဘာပေါ်မှာအရေးသေးအကောင်ဆုံးတောက်စင်းနေထွက်ရှိရာနိုင်ငံဖြစ်တဲ့အတွက်ကမ္ဘာပေါ်မှာမြန်မာနိုင်ငံကလွယ်ပြီးတခြားဘယ်နိုင်ငံကမှထပ်မံတည်ထားဖို့မဖြစ်နိုင်တဲ့ထူးခြားတဲ့စည်တီတော်မြကြီးဖြစ်ပါတယ်အဲ့ဒီစည်တီတော်မြကြီးကို2012ခုနှစ်ဒီဇင်ဘာလ27ရက်နေ့မှာမြေတပ်မင်္ဂလာအခမ်းအနားပြုလုပ်ခဲ့ပါတယ်စီတော်ကြီးရဲ့ညံတော်မြတ်85ပေ6လမလုံပတ်တော်126ပေပန်းတင်ခုံမှာအလျောင်း52ပေ6လမအနံ52ပေ6လမနဲ့အမြင့်12ပေရှိပါတယ်။ထီတော်အမြင့်9ပေငပြောဖူးအမြင့်10ပေ6လမရှိပါတယ်။စီတော်ကြီးကိုနိုင်ငံတကာကြောက်စိမ့်စည်းကွက်ဝင်ရေသွေးကောင်းမွန်တဲ့ကြောက်စိမ့်စုစုပေါင်း10,000ကျော်ကိုအသုံးပြုပြီးတည်ထားပါတယ်။အုတ်တချက်မှပါဝင်ခြင်းမရှိခဲ့ဘူးလို့သိရပါတယ်။ကျောင်းစိမ့်အသားကြောက်ကြီးပဲတန်ချိန်150ဌာပနာဖြစ်ထည့်သွင်းထားပြီးငှဖြောဘူးထုံမှာတော့အေးအဆင့်ရှိတဲ့အရေးကျောင်းစိမ့်များနဲ့လကောင်းစိမ့်ဖူးတော်ကြီးကိုလည်းကျောင်းစိမ့်စိမ့်ဖူးတော်ကြီးနဲ့ပူဇော်ထားပါတယ်ကျောင်းစိမ့်ဆိုတာလှပခြင်းကြားရှိကံခြင်းရှားပါခြင်းဒီအင်္ဂါ၃ရက်နဲ့ပြည့်စုံတဲ့အပြင်ကျောင်းစိမ့်ဟာတရားရရောခြင်းရဲစွန့်တတိနဲ့ပြည့်စုံခြင်းတရားမျှတစိတ်သက်ရှိခြင်းမိမိကိုယ်ကိုနှိမ်ချတဲ့နိဝါကတရားရှိခြင်းအတိအလိမ်မာဉာဏ်ပညာကြီးခြင်းဘေးရန်ရကင်းခြင်းစီဝါဥစ္စာတိုးခြင်းစနဲ့စွန့်ရင်တွေနဲ့လည်းပြည့်စုံပါတယ်။ကြောက်စိမ့်ဟာယထနာ၉ပါးနဲ့တစ်မျိုးပါဝင်ဖြစ်ပြီးသဘာဝတည်ဆာရာပစ္စည်းလည်းဖြစ်တာကြောင့်မြန်မာနိုင်ငံသူမြန်မာနိုင်ငံသားများသာမကကဘာသူကဘာသားကိုယ်ကိုယ်စီကဲ့သို့ပေါင်းဟာအရာရာတိုးတက်ခြင်းတောက်ပခြင်းထွန်းတောက်ခြင်းဂုဏ်သတင်းကြော်ကြားပြည့်စုံခြင်းချမ်းသာကြော်ဝါခြင်းဘေးရန်ရကင်းရှင်းခြင်းနဲ့လူတိုင်းတာတိုင်းပြည့်စုံခြင်းစတဲ့ဂုဏ်ကျေးဇူးများရရှိနိုင်တယ်လို့တင်ဆက်ပေးခြင်းပါတယ်ဗျာ။